လက်ရှိမြန်မာနိုင်ငံကဖျက်ဆိုင်တောင်သူတွေအနေနဲ့တရုတ်နိုင်ငံကိုနှစ်စင်နှစ်တိုင်းတင်ပို့နေတဲ့မူဆယ်ဈေးကွက်ပြတ်သွားပြီးတင်ပို့သမျှဖျက်သည့်တိုင်းကားကားတော်မရပဲအရှုံးပေါ်နေတာပါတရုတ်နိုင်ငံမှာဖြစ်ပွားနေတဲ့ကိုရိုနာဗိုင်းရဲ့အခြေအနေကြောင့်ဇန်နဝါရီ29ရက်နေ့ကနေစတင်ပြီးအခုချိန်ထိတရုတ်ဈေးကွက်မှာဖျက်သည့်ကိုအလကားပေးရသလိုဖြစ်နေတယ်လို့မြန်မာနိုင်ငံဖျက်သခွားမွေးစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းတာဝန်ရှိသူကပြောပါတယ်ဒီရာသီမှာကျွန်တော်အရင်ကဆိုရင်တရုတ်9,900လောက်တက်နေတဲ့အချိန်မှာအခုဆိုတရားကျွန်တော်ပတ်ဝန်းကျင်တော့ပေါ့နော်အဲတရားကျွန်တော်ပတ်ဝန်းကျင်တော့ကလည်းကျွန်တော်သခွားမွေးဖျက်သည့်လောက်နဲ့ကျွန်တော်စိတ်ပဲဖျက်တယ်မြန်မာတောင်ပေါ်အများစုစိုက်တဲ့ဒီ expat ဆိုတာအတော်ကြီးနည်းနည်းလည်းပါကျွန်တော်ပြည်တွင်းတောင်ပေါ်ကတက်ကူများပါတယ်အရင်ကမူဆယ်ဈေးကွက်မှာဖျက်သည့်တင်ပို့ရောင်းချမှုကကားစီးရေ900ဝန်းကျင်လောက်တင်ပို့နေရမှာအခုကားစီးရေ100ဝန်းကျင်လောက်ပဲတင်ပို့နေရတာပါဖျက်ဆိုင်တောင်သူတွေအနေနဲ့လည်းသတင်းချက်လက်ကိုတိကျလေ့လာဖို့လိုသလိုပွဲစားနဲ့တိကျချိတ်ဆက်ပြီးမှမူဆယ်ဈေးကွက်ကိုတော့ရောက်ရောင်းချတဲ့နယ်လို့အတင်းတောင်ဝင်ရှိသူတွေကပြောပါတယ်ဟိုတောင်သူတွေပေါ့လေသတင်းချက်လက်ကိုစုံစမ်းပြီးမှတက်စင်ကျင်တယ်ကျွန်တော်ကိုယ်နဲ့မိမိနဲ့သက်ဆိုင်တဲ့ပွဲရုံတွေကိုပွဲစားတွေကိုဖုံးဆက်ပြီးမှတက်စင်ကျင်တယ်ဘာလို့တော့မတိပဲနဲ့တက်ရမ်းတက်သွားရင်စုံစုံနေတာမျိုးများလို့ကိုခင်းနေတာမှာဆုံးစိုက်စိတ်ပဲကျုံတော့။ဘွားရောင်ကမှာအတိဘွားလည်းမရကားကလည်းထပ်ဆက်ရမယ်ဆိုနှခါဆုံးချုံမှာဆိုတော့ဒီလိုမင်းချက်လက်ကလေးကိုဆိုတော့သိစေချင်ပါတယ်ခင်ဗျ။လက်ရှိဖျဲသည့်ကိုပြည်တွင်းစားသုံးမှုပုံမအားကောင်းလာအောင်နဲ့တရုတ်နိုင်ငံတခုတည်းမဟုတ်ဘဲနိုင်ငံတကာဈေးကွက်နဲ့ပါချိတ်ဆက်နိုင်အောင်ရည်ရွယ်ပြီးရန်ကုန်မြို့မှာပထမကြိမ်ဖျဲသခွားပွဲတော်ကျင်းပတော်ဖို့ရှိတယ်လို့မြန်မာနိုင်ငံဖျဲသခွားမွေးစိုက်ပျိုးထုတ်လုပ်တင်ပို့ရောင်းချသူများအသင်းကပြောပါတယ်။ကျွန်တော်ချမ်းမြေမော်ပါ။